တ်သားများအားလုံးမင်္ဂလာပါရှင်။ကျမတို့ရဲ့ Generation Z သတင်း Channel လေးမှပြလဲကြိုဆိုလိုက်ပါရစေ။သတင်းတင်ဆက်မှုလေးမစတင်ခင်မှာကျမတို့ရဲ့ Channel လေးကို Like and Subscribe လုပ်ထားကြဖို့မမေ့ပါနဲ့ဦးနော်။အခုတစ်ခါမှာတင်ဆက်ပေးမယ့်သတင်းများကတော့တရချောင်းမြို့နယ်ရငဲရွာမှာတက်ဆွဲထားတဲ့ခမရ403တက်မှတက်ကြစီမြောင်ဖုံးချိန်ကို PDF ကဖမ်းဆီးရမိခဲ့စဉ်တနတ်လူသဖြင့်ကြည်ထိမှန်တေဆုံးကဒီဘင်းရှိဆိုင်မြင့်ကြီးရဲ့စခန်းကိုဝင်ရောက်တိုက်ခိုက်မှုစစ်သား3ဦးသေဆုံးဝက်လက်တွင်စစ်ကြောင်းကိုမိုင်းဆွဲတိုက်ခိုက်မှုစစ်သား10ဦးသေဆုံးကြောင်းနဲ့ဦးမင်းကိုနိုင်ရဲ့ပြည်တော်ဝင်ပစီကစက်သိန်း400နီးပါးဖြင့်လေလံအောင်ပြီးမန္တလေး PDF ရမုံငွေထဲသို့လှူဒန်းခဲ့ကြောင်းမန္တလေးကိုပြန်လည်ရယူမည်ပြည်တော်ဝင် project အတွက်အမေရိကန်ဒေါ်လာ 13,000 ကျော်ရရှိထားကြောင်းနဲ့ဓမ္မကသာအနိုင်ရစမြဲဖြစ်ကြောင်းအားတက်စရာသတင်းများကိုဖော်ပြရေးသားထားတဲ့ဆောင်းဝရှင်ဆရာလာဆိုးဝေနဲ့ဆရာမြတ်ထွန်းဦးတို့ရဲ့ရေးသားပြောဆိုထားမှုများကိုတင်ဆက်ပေးပါမယ်။ပထမဦးဆုံးသတင်းအနေဖြင့်တနင်္လာနေ့တိုင်းတရချောင်းမြို့နယ်ရငဲရွာတွင်တက်ဆွဲထားသည့်ခမရ403တက်မှတက်ကြည်ကြီးများဖုံးချိန်ကို PDF ကဖမ်းဆီးရမည်စဉ်တနတ်လူသဖြင့်တိထိမှန်တည်ဆုံသွားကြောင်းဒဝဲ Information Center မှတာဝန်ရှိသူတဦးကပြောဆိုပါရယ်။ဇွန်လ28ရက်နေ့ည9နာရီကျော်အချိန်ခမရ403တက်မှတက်ကြည်ကြီးများဖုံးချိန်ကိုကဆက်တိုဖက်ဒရယ်စစ်ကြောင်းတပ်ခွဲ3ရဲဘော်များကဖမ်းဆီးရမိခဲ့ပြီးစစ်ဆေးခဲ့ကြောင်း6ရက်ကြာစစ်ဆေးမေးမြန်းပြီးသက်ဆိုင်ရာတာဝန်ရှိသူများထံကိုပို့ဆောင်အပ်နေစဉ်တက်ကြည်ကြီးများဖုံးချိန်ကလက်နက်ဝင်လူပြီးတိထိမှန်တည်ဆုံသွားကြောင်းကဆယ်ဒိုဖက်ဒရယ်စစ်ကြောင်းမှတာဝန်ရှိသူတဦးကဆိုပါတယ်သူ့ကိုမိတော့ကကျွန်တော်တို့အေးအေးစစ်ဆေးမေးပါတယ်သူကလည်းရွာရီကိုမိရှူတာပြည်သူတွေရဲ့ဖြစ်စီကိုခိုးတာရင်ငယ်ရွာမှာတက်ဆွဲနေထိုင်တာဝန်ခံခဲ့ပါတယ်သိမေးပြီလို့ဥပဒေအတိုင်းအရေးယူဖို့တာဝန်ရှိသူတွေထံကိုခေါ်ဆောင်လာစဉ်လမ်းမှာသူကတနတ်ကိုလူပြီးခုခံထွက်ပြေးပါတယ်ကျွန်တော်တို့လည်းပြန်ခုခံရင်းနဲ့သူ့ကိုတနတ်နဲ့ပြင့်မိခဲ့တယ်သိမကြခဲ့မှာတက်ချက်ကြီးသွေးထွက်လွန်ပြီးတေဆုံးတယ်လို့ကဆယ်ဒိုဖက်ဒရယ်စစ်ကြောင်းမှတာဝန်ရှိသူတဦးကဆိုပါတယ်တက်ချက်ကြီးများဖုံးချိန်ကိုဖမ်းမိခဲ့စဉ်ကရွှေဆွဲကြိုးတကုံရွှေလက်စွပ်တကွင်းရွှေနှက်တရံနာယီတလုံး WY တစိမ့်ပါစိတ်ကြွစေးပြား986လုံးငွေ 3,500,800 ကျပ်ဖုံးချောက်လုံးကို၎င်းထံကတင်ဆက်ရရှိကြောင်းသိရပါဗျ။တရချောင်းအခြေဆိုင်ခမရ403 404 405တရင်များမှစစ်ကြောင်းများသည်ကနတ်တီရီရွာနှင့်ရငဲရွာမှပြည်သူနေများစွာကိုမီးရှို့ဖျက်ဆီး၍ရငဲရွာနှင့်ကမြိုင်ရွာတို့မှတက်ဆွဲထားကြသောဒေသခံပြည်သူများမှလည်းယနေ့အချိန်အထိစစ်ဘေးရှောင်နေရဆဲဖြစ်ကြောင်းသိရပါဗျ။ဆက်လက်ပြီးစကိုင်းတိုင်းဒီပင်းမြို့နယ်ဆိုင်မြင့်ကြီးရဲ့စခန်းကိုဝင်ရောက်ပစ်ခတ်တိုက်ခိုက်ရာစစ်သား3ဦးသေဆုံးခဲ့ကြောင်းအဖြစ်အောင်ပကဖအဖွဲ့မှတာဝန်ရှိသူတဦးကရန်ကုန်ခေတ်သစ်မီဒီယာကိုပြောဆိုပါရယ်ဇွန်လ30ရက်နေ့ညနေ 6:30 မိနစ်ခန့်တွင်ဒီပင်းရင်မြို့နယ်ဆိုင်မြင့်ကြီးရဲ့စခန်းမှစစ်သား4ဦးကစခန်းရှိရှိကားလမ်းကိုပိတ်နေစဉ်တော်လှန်ရေးတပ်ဖွဲ့များက200ခွဲပြီး40မမဘုံသီးများဖြင့်စတင်ပစ်ခတ်တိုက်ခိုက်ခဲ့ပြီးအပြန်အလှန်ပစ်ခတ်မှုဖြစ်ပွားခဲ့ကြောင်းသိရပါရယ်ပစ်ခတ်မှုအတွင်းအကြမ်းဖက်စစ်သား2ဦးသေဆုံးပြီးကျန်းရှိနှုတ်မှာပြင်းထန်တရားများရရှိကဇွန်လ1ရက်နေ့မှာတဦးထပ်မံတေဆုံးကြောင်းသိရပါတယ်အဆိုပါတိုက်ခိုက်မှုကိုအဖြစ်အောင်ပကဖ A2K ပကဖရန်ကြီးအောင် PDF နဲ့နယ်စည်းမခြား Freedom Federal စစ်ကြောင်းတို့ကပူးပေါင်းဆောင်ရွက်ခဲ့ကြောင်းသိရပါတယ်ထို့အပြင်စကိုင်းတိုင်းဝက်လက်မြို့နယ်ရှိမကားကြီးရွာကိုပြန်လည်ဝင်ရောက်လာသည့်အကြမ်းဖက်စစ်တပ်စစ်ကြောင်းကိုမိုင်းဆွဲတိုက်ခိုက်ခဲ့ရာအကြမ်းဖက်စစ်သား10ဦးတေဆုံးကြောင်းတော်စည်းမွေဘွေတပ်ဖွဲ့ထံကသိရပါတယ်ဂျမန်နေဇူလိုင်လ2ရက်နေ့ကဝက်လက်မြို့နယ်အတွင်းရှိကြေးရွာများကိုလှည့်လည်ခိုးယူပြီးရှိမကကြေးရွာကိုပြန်လည်ဝင်ရောက်လာသည့်အကြမ်းဖက်စစ်တပ်စစ်ကြောင်းကိုရှိမကကြေးရွာနှင့်ရွှေတောင်ကြေးရွာအကြားတော်စည်းမွေဘွေတပ်ဖွဲ့နှင့်မဟာမိတ်ပူးပေါင်းအဖွဲ့များကမိုင်းဆွဲပစ်ခတ်တိုက်ခိုက်ခဲ့ရာအကြမ်းဖက်စစ်သား10ဦးသေဆုံးပြီးထိခိုက်ဒဏ်ရာရရှိသူတချို့ရှိကပြည်သူ့ကာကွယ်ရေးတပ်ဖွဲ့များဘက်ကလည်းထိခိုက်ဒဏ်ရာရရှိသူတချို့ရှိကြောင်းသိရပါသည်ဆက်လက်ပြီးမန္တလေးပြည်သူ့ကာကွယ်ရေးတပ်မတော် MDY-PDF အတွက်Fundraising campaign တစ်ခုအဖြစ် Free Myanmar Society နဲ့ Lucky 2 Period တို့ပူးပေါင်းစီစဉ်သည့်ပြည်တော်ဝင် project ထံသို့88ကျောင်းသားမျိုးဆက်ကောင်းဆောင်ကိုမင်းကိုနိုင်ကပြည်တော်ဝင်ပကြီကားကိုလှူဒန်းခဲ့ပြီးအဆိုပါပကြီကားမှလည်းကျပ်ငွေ 3,400 နီးပါးဖြင့်လေလံအောင်မြင်သွားကြောင်းသိရပါသည်။ဇူလိုင်လ3ရက်နေ့တွင် American Dollar 12345မြန်မာငွေ 7,400 နီးပါးဖြင့်ကိုမင်းကိုနိုင်ရဲ့ပြည်တော်ဝင်ပကြီကားကိုဝယ်ယူသွားခြင်းဖြစ်ကြောင်းသိရပါသည်။မန္တလေးနန်းတွင်းနယ်ကျုံကိုမန္တလေးသားများကပြန်လည်ရယူမည်ပြည်တော်ဝင် project တွင်မန္တလေးသူမန္တလေးသားအများအပြားပါဝင်ထောက်ပို့လှူဒန်းခဲ့ကြပြီး300ချီလှူဒန်းခဲ့ကြသဖြင့် campaign နောက်ဆုံးရမတိုင်မီအမေစုမွေးနေ့တွင်ရွေချက်ပမာဏဖြစ်သည့်7,400ရရှိခဲ့ကြောင်း က
干冰干了，做龙的蛋，来要帮我炒布肚面，新年的早。来新年，比罗文不就讲李兰阿爸阿文，比罗文不罗在买亚新文 ，American 炒啦，这等于可能当这场可能要过十点炒啦，亚细亚早。NDYBDA 里呢，亚细拉的炒布文面呢，阿刚从是生意面过，比罗多米片当第二把的。哎，然后他妈阿达阿南亚是面片当阿达西亚的人面过。三万新西亚拉苏维马库罗伊达破壁查瓦的，阿达玛勒干查杜米亚，奈安的家人卢罗麦多尤蒙拉加蒂内阿米亚，基督巴马也地大伯文杜米亚，杜阿罗罗伯雷正拉什米边撇的，什么尼个蒂莫勒斯的达玛拉吉霍西拉姆斯霍斯达玛，奈安查伊文吉托斯马昂，乌桑的哥德雷佩古勒坎追送给的，托追送维瑞文吉托斯马昂个。那个老大们看庄三书记帮助不及格过，立三片白眼看的胡地亚的。文吉朝人忙的，所以得将这三件所为过。这毛他们大爷这样问陪家在亚阳市内镇片的，说将这三件所为都这样拉扎到阿西亚那个娘妈，但他们娘婆文吉朝人忙的，老多宝追送孙女那回来，亚西多为片的妈，有妈等的亚片下为么路呗。老太阿扎陪的人都妈，这样那些娘的这样问一片看也是一冷门土逼。那家上这片破地上被撇倒，今年的苗大比多了苗一只乌，今年毕业阿弟，比多苗内不忘个，虽然那天回国，别来打开多少米撇脏，他那里个只要问今年来前面撇的，虽然那些老欧阳里头单一时，欧洲看比多苗好，虽然对那个永川那有重生没事的妈妈出生拉倒嘞，你妈比多苗好个，没有来了才对，老陈那妈为得的那只龙阿不上个，忙着生意做，你那娃嘞？像那度面的嘞，人都没有阿爸的家这把把文撇到，每人内侧成长过，看谁看的阿爹妈的。我这边送到米王家里呢，这样那等会老准看到你看到那撇烂的到别人一张，人对俺面过，比把人别人的那马撇泥糊说个，米王因为嘛人是送没有，为了你阿哥不给在阿边的，这穿到我后边那旁撇的那毛衣，你为嘛你穿下穿不着勇敢的阿到米王家铺？托看到你看到那边伢一个呗，那个俺女儿沿对面转，没欣赏阿呗，阿老宽都中不烂的家伢的。可把阿老的妈陪走 ，ILVS 看咋样？阿月没要得的，隔离阿老的妈也转的。你妈那眼内阿啥么子？伢家烂的维护，高油该多是咱伢伢的伢的。多多露露的，就这个把自己阿转。这边阿不伢吃饼了，但讲话多，你妈就不依看来。阿说话中，阿亲的伢内阿弟弟也是你家伢呗。阿达的强哥辈们呢，下阵没你阿弟，偷偷撇撇烂的个，也没啥阿奶味。咱妈也上小木苗个，这边连来，生意都没打算苗铺，只有这样面人呢，中来阿娃个，自然是眼看你阿弟呢，没出撇烂的。那啥这样做阿对，阿些当阿下，印度不是配的大的，可话是话也，提高忙呢，阿弟阿撇得越越古标的真，偷的当伢也来不好，这天嘛是你当妈那眼的喏，那当伢是眼里也是那被撇的。除了印尼这南岸面个嘞，牛族拉家的，那个诺丹吉龙就也着吉兰啥啥皮拉尼亚的。印尼啊，各位文具厂那也专门的南岸也一些面也个，人呢木也是话面的，头卡的面是文拉尼木匠，阿那等康上呢，他们个人来要表示亚的一提皮拉的。印尼啊的，随着南岸招红一起晒，南岸那个年轻也多的那 institute 也特别在呀，你妈个人呢真不亚人，人啥呢都有比例。这地啊，面上偏内的和地啊的，抽到石岗时的，也得面到南岸上为面个保安位，南南面个比脸的气味有个加感染就算你自家母，南西啊你他人，因啊当年的他当年那里被撇到家，比如各位这面啊，西的面因啊偏苦干的家被撇的，你帮厂谁看着，明明也来个包夸西个，露露啊口对送你家的到生意将这面加购加开送干他内的，生的几个比在漂亮那样。露露这龙个，但那天查拉比来撇的，抽勇敢装抽木鸡的，身上变成拉米，简单拉米大撇的。这里阿片抽到赵准乌布的大面片，家常看片的阿的宝妈，身上卢比大钻的长钻，是不是三等内的？也真是三百块钱来撇的，所以得的龙拉西马达，阿没看拉米，难度三十来没撇的。哎呀，这都个那也是人说个，要苦吃点 American 肉。别人阿富汗的战斗人试试看你们朋友表表及心里叫你们好吧咯。地图人也可看中了是某场昂扬米手比表手查了被撇巴的。再来比地毛狗不露也有没了你来下步但给他一个马拉嘎女家拉长是阿米的冲话苦露表手查巴的。地毛狗也有马拉地毛狗不露也有没了
နီလန်းရှာဖို့နိုင်ငံသားရေးကိုအဖကညွှန်ကြားထားတယ်။တီမောကနေမလေးရှား၊အင်ဒိုနီးရှားတို့ကဖြောင်ကြကြ NUG ကိုတွေ့လာရင်တက်ထဲမှာအဖအတွက်ကမျက်နှာပြက်စရာတွေဖြစ်လာနိုင်လို့ပီတာဝန်ကြီးချုပ်မဖြစ်ရေးနဲ့ဝစီဘိန်းနဲ့အဖကိုယ်တိုင်ရဲတရားချွေနေတယ်။ဇူလိုင်ကအဖအတွက်ပီတာတက်သွားရင်အန္တရာယ်ရှိတယ်။ဒါတွေကပုံမြင်မဟုတ်ပဲတကယ်ဖြစ်နေတာ။ရဲတရားယုံကြည်ချက်ကပြင်းတယ်၊စိတ်မရှိဘူးဆိုပြီးပြောဆိုထားတာပဲဖြစ်ပါတယ်။ဟုတ်ကဲ့ပါရှင်အခုလိုအဆုံးထိနာဆင်ပေးတဲ့သတင်းပရိသတ်များကိုအထူးကျေးဇူးတင်ရှိပါတယ်နောက်ထပ်ပြည်တွင်ပြည်ပသတင်းတော်လှန်ရေးဘက်တော်သားများရဲ့သတင်းများနဲ့အတူပြန်လာခဲ့ပါမယ်အားလုံးပဲကိုစိတ်နှပြရှင်လန်းချမ်းမြေကြပါစေရှင်